ဖုန်းဆွီဟုံမိသားစုပွားလေးကိုပိုင်ဆိုင်နိုင်မှုမိသားစုသုံးဗိုက်တာဟုံးအားစုကိုတစ်နေ့တစ်လုံးမှန်မှန်မီဝဲကြပါစို့မိသားစုတစ်စုလုံးကြမှာပေါ့ဗိုက်တာဟုံးကိုတုံးကြစို့တောဆောင်ခိုင်နှင်းဝေကတောင်ငုံမြို့နယ်104ရပ်ကွက်အတွင်းမှာရှိတဲ့အနှေးရင်လုပ်သားတွေနဲ့စီပင်ဝန်ထမ်းတွေအတွက်လိုအပ်တဲ့လူသုံးကုန်ပစ္စည်းတွေကိုမနေ့ကတွားရောက်လှူဒန်းခဲ့ပါတယ်။ဂီဟာအသစ်ဆောက်လုပ်မဲ့တောင်ငုံ104ရပ်ကွက်နဲ့စက်မှုဆောင်စီပင်ဝန်ထမ်းမှာရှိတဲ့လက်လုံလက်စားတွေ၊ဆိုင်ကယ်ကယ်ရီသမားတွေ၊စိုက်ကားဆရာတွေနဲ့စီပင်ဝန်ထမ်းတွေအတွက်ဖက်နက်အရန်200၊အင်ဂျီအထည်200နဲ့ရောင်းမြန်ပါစီပင်ဝတ်ဆောင်အထည်20တို့ကိုလှူဒန်းခဲ့တာပါ။အခြေခံလူသုံးကုန်ဖြစ်တဲ့ဖက်နက်လူဖို့အစတည်းကစိတ်ကူးရှိခဲ့ပြီးလူတွေရဲ့လူအချက်ကိုဖြည့်ဆည်းပေးခြင်းနဲ့အတွက်အခုလိုလှူဒန်းခဲ့တာလို့ခိုင်နှွေကဆိုထားပါဗျ။ခိုင်နှွေအနေနဲ့ခိုင်နှွေပရဟိတအသင်းကိုတည်ထောင်ထားပြီးဒီကာလမှာလိုအပ်နေတဲ့သူတွေအတွက်စားနပ်ရိက္ခာပံ့ပိုးမှုတွေနဲ့အတူလိုအပ်တဲ့လူတွေကိုဆက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ်ရှင်။